အားလုံးမင်္ဂလာပါကျွန်တော်တို့ချင်းလူမျိုးတွေအားလုံးတည်ထားဖို့အနည်းငယ်ပြောချင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီနေ့ TikTok live ထဲမှာဒီစစ်ကောင်စီဖက်မှာဆိုတကယ်ကိုနာမည်ကြီးနေတဲ့တရင်သမားလိုဟိုဦးအောင်မင်းပေါ့ဦးအောင်မင်းဆိုတော့ခင်ဗျားတို့သိမှာပဲစပင်ဖြူဖြူနဲ့အလဲခွဲလေသူကို TikTok live မှာကျွန်တော်တို့တွေ့သွားတော့ကျွန်တော်တက်တယ်အဲ့မှာသူ့ကိုမိခွန်းအများကြီးမေးသွားတယ်အဲ့ထဲမှာနောက်ဆုံးမေးတဲ့မိခွန်းကအခုကျွန်တော်ချင်းပြင်းတဲ့မြောက်ပိုင်းကရွေးကောက်ပွဲကျင်းပမယ်ဆိုတာကဒီလောက်တော်လှန်ရေးကာလကြီးမှာဖြစ်နိုင်ပါမလားပြီးမှစစ်ကောင်စီနဲ့ CNF ရဲ့ဆက်ဆံရေးကဘယ်လိုရှိတယ်လဲပေါ့သူတို့ကတကယ်စစ်ကောင်စီဘက်ကတရင်တမပြောမယ်ဆိုလို့ရှိရင်တော့ပြောလဲပြောနိုင်တဲ့လူတွေဆိုတော့လေဆိုလဲဆိုနိုင်တဲ့ဆိုတော့ကိုကမေးကြည့်တော့ तू ကပါပြောလဲဆိုတော့ CNF ဆိုတာတဲ့ CNF ဆိုတာတကယ်တမ်းကျတော့ချင်းပြည်နယ်မှာစစ်မတိုက်ချင်ဘူးတဲ့ तू က NCA လဲစာချုပ်ထားပြီးမှ NCA ကလည်းတကယ်တမ်းကျတော့အခုချိန်ထိအသက်ရှိနေသေးတယ်စစ်ကောင်စီတာပြည်သူလူထုရဲ့တွန်းအားတွေနော်အစွန်းရောက်တွေရဲ့တွန်းအားတွေများလို့ तू ကဒီလိုရောက်သွားတာပါတဲ့မခံနိုင်လို့တော်လှန်ရေးပုံစံဖြစ်နေတာပါတဲ့ဒါပေမဲ့ဒီမြောက်ပိုင်းကလူတွေတော်တော်များကတဲ့နေပြည်တော်မှာလည်းအခုအများကြီးရှိတယ်တဲ့နော်ချင်းပြင်းမြောက်ပိုင်းကလူကြီးတွေတော်တော်များကရှိတယ်တဲ့အခုရွေးကောက်ပွဲဝင်မဲ့လူကြီးတွေမှာလည်းအများဖြစ်ကမြောက်ပိုင်းဖြစ်တယ်ပြီးမှ CNF ကလည်းစစ်ကောင်စီနဲ့အဆက်အသွယ်လုံးပြတ်တယ်ဆိုတာမရှိဘူးတဲ့အချိန်တိုင်းတော့သူတို့ပြန်လာမှာပဲဆိုတာကျွန်တော်တို့ကယုံကြည်တယ်တဲ့ဒီရွေးကောက်ပွဲဟာမြောက်ချင်းပြင်းတဲ့မြောက်ပိုင်းမှာကျင်းပတယ်ဆိုလို့ရှိရင်တော့တဦးတယောက်ပဲပြိုင်နိုင်ကိုနိုင်ရမှာပဲတဲ့ချင်းပြင်းတဲ့မြောက်ပိုင်းမှာပြိုင်နေဆိုတော့မြောက်ပိုင်းတစ်ခုလုံးကတော့ဟိုသူပြိုင်နိုင်တဲ့နေရာတေချာတာကချင်းပြည်နယ်မြို့တော်ဟာခါကတော့အတေချာဆုံးနဲ့ဟာခါကတော့ချင်းပြည်လူထုလူအားလုံးလက်မခံတော့မှဟာခါမှာကျတော့ကောင်းတဲ့အရာပဲဖြစ်လာမယ်တဲ့ပြီးမှပြန်လဲတီဆောက်ရေးတွေလဲရွေးကောက်ပွဲပြီးမှလို့ရတယ်တဲ့ဟာခါထန်တလန်တို့ပေါ့နော်ဖလာမ်တို့ပေါ့အဲ့လိုပြောတယ်အဲ့တော့ကျွန်တော်ကပြန်မေးတယ်ဖလာမ်ဆိုလဲကျွန်တော်တော်လှန်ရေးအဖွဲ့ချင်းညီနောင်ကထိန်းချုပ်ထားတဲ့နေမြေဖြစ်တယ်ဆိုတော့ဘယ်လိုလုပ်ခမရတို့ရွေးကောက်ပွဲလုပ်လို့ရမလဲဆိုတော့အခုကတဲ့ချင်းညီနောင်ရဲ့ထိန်းချုပ်မှုလက်အောက်မှာရောက်တယ်လို့မပြောနိုင်တော့ဘူးတဲ့ CNA ကထိန်းချုပ်တယ်လို့ပဲကျွန်တော်တို့ကမြင်နေတယ်တဲ့ဒါဆိုတော့ချင်းပြည်နယ်တောင်ပိုင်းကြအောင်ဘာဖြစ်လို့ခင်ဗျားတို့ရွေးကောက်ပွဲမလုပ်ဘူးလို့အခုချင်းပြည်တစ်ပါတီကလည်းထုတ်ပြန်နေစစ်ကောင်စီကလည်းထုတ်ပြန်နေဆိုတော့စကမကလည်းထုတ်ပြန်နေဆိုတော့ဘာဖြစ်လို့လဲဆိုတော့ तू ကဘာပြောလဲဆိုချင်းပြည်နယ်တောင်ပိုင်းကအချမ်းဖက်တမားတွေအကုန်လုံးကလွန်မိုးထားလို့တဲ့ဆိုတော့မင်းတို့ကအချမ်းဖက်တလားငါတို့အချမ်းဖက်တလားဆိုတော့ तू ကစိတ်ဆိုးသွားတယ်အဲ့မှာစကားစများပြီနေပေါင်း90ကျော်ကျွန်တော်တို့ချင်းပြည်နယ်မှာတော်လှန်ရေးဆိုလို့ CNA ရှိနေမှာစစ်တိုက်တယ်ဆိုတာကြီးကျယ်မရှိဘူးလို့ဘာမှလည်းမလုပ်ဘူးချင်းပြည်နယ်နှစ်ပေါင်း90ကျော်အတွင်းမှာဘာမှမတိုးတက်တမအောင်မြင်တာဘာဖြစ်လို့လဲလို့မေးတော့ तू ကဘာပြောလဲဆိုနိုင်ငံတော်နဲ့မဆိုင်ဘူးတဲ့မင်းတို့ချင်းလူမျိုးတွေကမဝင်ငွေမှမရှိတာတဲ့ဘာမှမလုပ်နဲ့မင်းတို့နယ်မြေတပါဝကဘာဝင်ငွေမှမရှိလို့ဒါဒီဘာလဲတိုးတက်ဖို့အတွက်ပေါ့ဘတ်ဂျက်တွေခွဲဝေတဲ့အချိန်မှာမင်းတို့ကနေသွားလို့တဲ့အဲ့လိုကြည့်လေအခုလေဒီကျွန်တော်အဲ့ဒါကြောင့် CNF ကိုဆွဲတဲ့အချက်တွေကဒီလိုသူတို့အတွန်းကလူတွေကတော့ဒီလိုပြောမှာတော့ကျွန်တော်ကဆွဲရတော့မှာဘာလို့ CNA ဆိုတာကဥပမာကွာခမကျွန်တော်အနေနဲ့ပြောမယ်ကျွန်တော်ကရီးစားထားခဲ့ဘူးတယ်ရီးစားထားတော့ကျွန်တော်အရင်ကရီးစားနဲ့အရန်တို့အတူတူသမင်းစားလာဖို့နေလာဖို့တယ်ဆိုတော့ကျွန်တော်မိမရသွားပြီးရင်လေ
သူ့တော့ကျွန်တော်လွန်းနေသေးတာပဲတောင်းတနေတာတောင်းတနေတယ်လို့ပြောရင်တော့မှရတယ်ဒီအချက်တွေရှိတယ်ဒီချစ်သူရေးစားဘဝတော်မှာတော့အခုလိုမျိုးနိုင်ငံရေးဆိုပိုဆိုးတာပေါ့အပေးအယူဘလောက်ကောင်းတယ်လေအစားတော့ကဆိုတာအခုချိန်ထိတော့မှဘလို့တွားလာမလဲဆိုတာဘယ်သူမှပြောလို့မရဘူးဥမာလူပြိုနဲ့လူပြိုတော့လူပြိုချင်းကွာရေးစားဖြစ်တဲ့ပြတ်သွားတယ်အခြေအနေအကျိုးကြောင့်ပြတ်သွားတယ်လူတို့ရဒီလိုဝေဖန်လို့ဟိုအမျိုးမျိုးဖြစ်လို့ပြတ်သွားတာတော့မှငါတို့တနေ့နေ့ကြိုင်တော့ငါတို့ကဘာပဲဖြစ်စကားပြောဖြစ်ကြတာပဲစကားပြောဖြစ်တဲ့အခါကျတော့အော်သူနဲ့ကိုနဲ့မဖြစ်နိုင်တော့မှသူနဲ့ကိုနဲ့လွန်ဆွတ်တန်တာမှုတွေကတော့ရှိနေတော့ပဲလေအဲ့လိုပဲအခု CNA နဲ့စစ်ကောင်စီကလည်းဒီတိုင်းသွားနေတာပြီးမှဒီဟာခါထန်တရာကလူကြီးတွေတော်တော်များများကစစ်ကောင်စီတကက်နေပြီးတော့အတွန်းထဲမှာရှိနေကြတာအများကြီးပဲကျွန်တော်အဲ့လိုမျိုးစစ်ကောင်စီထဲကလူကြီးတွေနဲ့စကားပြောလာတဲ့ဒီလိုမျိုးတကက် lobby ကြီးတွေနဲ့စကားပြောလာတော့မှပဲပိုပြီးမှနားလေလာတယ်ကျွန်တော်ဒီနေ့မေးတဲ့ဟာတွေဆိုလို့ရှိရင်တော့ TikTok မှာတော့ကျွန်တော်မေးတဲ့ဟာတွေဆိုတော့ချင်းတွေလည်းကြားရင်ကြားမှာပဲမြင်မှာပဲတက်လာတဲ့လူဆိုလို့ရှိရင်ကျွန်တော်ကတော့ပြက်ပဲမေးတယ်ဒါကြောင့်မလို့ကျွန်တော်တို့အတွက်ကရှင်းသွားတယ်ကျွန်တော်ဘယ်တော့မှဒီလိုကိုကမတင်ကြတဲ့အရာတွေဆိုပြက်မေးတတ်တယ်မဝတ်တတ်ဘူးတွေ့ဝဲလည်းမမေးတတ်ဘူးဆိုတော့ကိုကပြက်သားမေးတဲ့အခါကျတော့ကဲအဖြေတွေကပေါ်တလောက်ပေါ်နေတယ်ဒါကကျွန်တော်တို့နောက်မှာဘယ်လိုဖြစ်လာမလဲဆိုတော့သူတို့ပြောတဲ့ဒီဇင်ဘာရွေးကောက်ပွဲမှာပဲအဖြေကပိုပြီးမှပေါ်လာလိမ့်မယ်ဟာခါမှာထန်တလန်မှာသူတို့ပြောတယ်လို့ဖလမ်မှာဒီဒင်းမှာတွန်းစာမှာနော်ရွေးကောက်ပွဲကျင်းပလာနိုင်တယ်ဆိုလို့ရှိရင်အခုဥအောင်မင်းပြောတဲ့ဟာကမှန်တယ်ဆိုလို့ပဲမှန်တယ်လို့ပဲကျွန်တော်ခံယူရတော့မယ်ကျွန်တော်ဘာပဲဖြစ်ဖြစ်အခုချိန်မှာတော့ဒီဇင်ဘာအထိစောက်ရမယ်ဒီဇင်ဘာကုန်တဲ့အထိအချင်းနေမှန်ကိုအဲ့မှာကျွန်တော်သိမယ်alors les os CNF ကလည်းပြည်သူလူထုရဲ့တွန်းအားကြောင့်မလို့တာတော်လှန်ရေးလုပ်တာအစားတော့မှဆိုလို့ရှိရင်တော့ NLD နဲ့စစ်တပ်ရဲ့ပြဿနာပဲငါတို့နဲ့မဆိုင်ဘူးပွန်လင်းသူပြောသွားပြီဆိုတော့လေဆိုတော့အခုချိန်မှာစစ်မတိုက်ဘဲနဲ့ဟိုစပွဲဝိုင်းပေါ်ကနဲ့အဖြေရှာလို့ရရင်တော့ရှာလိုက်မယ်ဆိုတဲ့ပုံစံနဲ့ပဲသူကချင်းကပ်လာတယ်ဒါတွေကကျွန်တော်တို့ကမသိဘူးလုံးဝစကားပြောရင်တော့ကျွန်တော်တို့ကသိမှာမဟုတ်ဘူးအခုချိန်မှာတော့ဒါမဲ့အဖြေကအဲ့မှာရုပ်ောက်ပွဲဟာခါမှာရုပ်ောက်ပွဲကြီးလှုပ်လာနိုင်တယ်ဆိုလို့ရှိရင်တော့ပြည်သူမဲပုံထောင်လာနိုင်တယ်ဆိုလို့ရှိရင်အဖြေကတေချာသွားပြီအဲ့မှာစကားစားနဲ့ဒီနေ့ကလုံးဝအပြေးယူရှိတယ်ဆိုတာကျွန်တော်တို့ကပြည်သူလူထုတွေညင်းလို့ကိုမရတော့တာဘာလို့ဆိုတော့အခုဒီစကားစားရဲ့ lobby ကြီးတွေဆိုတဲ့လူတွေကတကက်စကားစားအားကိုးနေတဲ့လူတွေသူတို့ကစကားစားကဒီလူတွေအားကိုးနေတာနော်ဆိုတော့နားလည်ဖို့လိုတယ်ကျွန်တော်တော်လှန်ရေးတကယ်လုံးလားမလုံးဘူးလားဆိုတော့အဲ့မှာအဖြေကပေါ်လာလိမ့်မယ်ချင်းပြင်းတဲ့တောင်ပိုင်းတခွန်ကတော့လုံးဝရွေးကောက်ပွဲလုပ်လို့မရဘူးဘာလို့ဆို CNA ကလည်းချင်းပြင်းတဲ့တောင်ပိုင်းဆိုလို့သူလှုပ်ရှားနိုင်တော့တဲ့နေရာကမရှိတော့ဘူးလေမဖြစ်နိုင်ဘူးလေအဲ့လောက်ပဲပြောချင်တယ်